ကျွန်တော် YouTube channel လေးကနေအကျိုးဆိုပါတယ်ဒီတစ်ပတ်မှာလည်းကျွန်တော်နဲ့တူမဟာအောင်မြေကြောက်ပိုင်းမှာကြောက်တယ်ဘလို့ရောင်းတယ်ဘလို့လှုပ်လှုပ်တယ်ဘလို့ဖြတ်တော့တာကိုပေါ့ရောက်လေ့လာမှာဖြစ်ပါတယ်အဲကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးလို့လုပ်ပြီးပါလို့ကျွန်တော်မျှတရခင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့တွေ့အောင်